အလုံးမင်းကပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီခဏကတော့နိုယာတီဇေကွက်အတွင်းမှာဖတ်ဂွာဒီယိုလာအသင်းမန်ချက်စတာစီးတီးကနိုယာတီတွေမှာသူတို့ကစားမတွေခေါ်ယူခဲ့သလိုယာတီအတွက်တဲ့သူတို့ဘလို့ပြင်ဆင်ထားလဲဘလို့အခြေအနေတွေရှိလဲဆိုတဲ့အကြောင်းတွေကိုဒီကတင်ဆက်သွားမှာပါသူတို့အပြောင်းအရွှေ့ဇေကွက်အတွင်းမှာမန်ချက်စတာစီးတီးကိုကျွန်တော်တို့မျှော်လင့်ထားတာကနေ့စဉ်နေ့စဉ်ပုံမှန်တန်းတရာချိုးတုံးနိုင်မဲ့အသင်းဖြစ်သတ်မှတ်ထားတယ်လို့တကယ်တမ်းမှာလဲသူတို့ဟာအဲ့ဒီအပြောင်းအရွှေ့အတိုင်း ကေ刚刚 ma, ာင် le, go, le, a a းကေ ah ka, ka ာင်းတု ia, ံ ia, းနိုင်ခဲ့တဲ့အသင်းတွေပါဈေးခွက်တွေမှာမန်စီးတီးကငွေတွေဘလောက်သုံးမလဲကစားမောက်တွေကိုဘယ်သူတွေကိုခေါ်မလဲဖက်ဂွာဒီယိုလာအသင်းကဘယ်လိုပုံစံဆင်ဆင်ထားလဲဆိုတာကခန့်မှန်းရခက်တယ်ဗျ။ဒါကြောင့်လဲဆိုတော့ Manchester City လို့အသေးမျိုးကအချိန်တန်လိုချင်တဲ့ကစားမကိုချက်ချင်းကောက်ဝင်နိုင်တဲ့ငွေအားရှိလို့ပါဆိုတော့ Manchester City ကဒီနှစ်ရာသီမှာသူတို့အဓိကတ ார்க က်ထားကြတာကဘို့နောက်ခံလူပါသူဒီပြင်းအတင်းကောင်းဆောင်ဒါဘီဆင်ပါးရဲ့နေရာကိုလည်းအစားထိုးဖို့စီစဉ်ထားလို့လီဝိုက်ဆာနီရဲ့နေရာကိုလည်းသူတို့ကျူးပန်းကျင်နေဒီထဲတော့ကြောင့်သူတို့ရဲ့အဓိကတ ார்க က်ဖြစ်ဘို့နောက်ခံလူ ကွင်းလေကစားမတယောက်နဲ့တောင်မှန်ကစားမတယောက်ကိုသူတို့တ ார்க က်ထားတယ်သူတို့တ ார்க က်ထားတဲ့ထဲမှာသူတို့အနေနဲ့အစောပိုင်းတည်းက Foreign Torres အပါဝင်ကွင်းလေက David Silva ရဲ့နေရာမှာအစားထိုးနိုင်ပေသူအဲ့ဒီကစားမကိုတော့သူတို့ Fabian Ruiz တို့ Golden Award တို့လူကစားမတွေကိုကြည့်ပြီးတော့ဘို့နောက်ခံလို့အဖြစ်သူတို့တ ார்க က်ထားခဲ့သူက Khuliba လီတို့ Boniciro Ruiz Diaz တို့ ဟောစီဟီမီနတ်တိုလိုကစားသမားမျိုးတွေနောက်ပိုင်းမှာတော့ဒီအာလပါန်လေးပေါဝင်လာခဲ့တယ်။ဒါမန်ချက်စတာစီးတီးဘက်ကသူတို့တ ார்க က်ထားခဲ့တယ်။တကယ်တမ်းမှာသူတို့အပြောင်းအရွှေ့ဈေးကွက်ထဲကိုရောက်လာတဲ့အခါမှာသူတို့အနေနဲ့ခက်သွွတ်တဲ့ပဲကစားသမား၂ယောက်စခေါ်လိုက်တယ်။အဲရကဘိုးမောက်ကတန်းဆင်းသွားခဲ့တယ်။ Netherland လေးဝီဇင်နောက်ခံလူနေတန်အခေပါဖက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးကနေတန်အခေကို50တန်တိဘီဘီခေါ်လိုက်တာပါ။သူတို့အဲဒီနောက်ပိုင်းမှာမန်စီးတီးအနေနဲ့ကစားသမားတွေကိုထပ်ခေါ်ဖို့စီစဉ်ရင်းကဖာရန်သောရက်စ်ကိုလည်းသူတို့သဘောတူညီမှုရတယ် ပါရင်တိုးရစ်ကအသက်အရွယ်ငယ်နေတဲ့သူတို့စီတီတ ார்க က်ထားခဲ့တဲ့ကစားမရဲ့အဓိကတယောက်လေဖြစ်တဲ့အတွက်ကြောင့်ဆာနေရဲ့နေရာမှာခေါ်လိုက်တယ်။ဒီနေရာမှာကွင်းလင်ကစားမဒဘယ်ဆာပါရဲ့နေရာကိုပဲသူတို့အနေနဲ့လူကျင်ခဲ့တာပြီးတော့ဘိုလ်နောက်ခံလူတယောက်ဒါပေမဲ့ဆေပါရဲ့နေရာမှာသူတို့ကြည့်တာဟော်ဆန်အဝါကိုတောက်လျှောက်ကြည်နေသလိုအစောပိုင်းကာလာတော့က ဒီ napoli ရဲ့ queen legend အမဖြစ်တဲ့ fabian lewis ကိုလည်းသူတို့ချိန်ခဲ့တယ်ဆိုတော့ guardiola အနေနဲ့ fabian lewis လို့ဘလုံးကောင်းကောင်း carry ပေးနိုင်တဲ့အသိန်းက link up လေးတွေတွဲစားတာကောင်းတဲ့သူ personal work ကတော့ champion league မှာခြေစွမ်းပြခဲ့လို့သူတို့အသင်းအနေနဲ့သူတို့ရင်ဆိုင်ခဲ့ရတဲ့အသိရဲ့ queen legend အမကိုတပိုးချတဲ့အခွဲ့ကြောင့်ဒီကစားမားမျိုးကိုသူတို့ target ထားခဲ့တယ်ဒါမဲ့သူတို့ရဲ့ number 1 main priority က bo naukan လို့ပါ bo naukan လို့ပြည်နေသားအခင်ကိုခေါ်ထားပြီးသားတောင်မန်ကစားမားဖြေ faran torres ကိုခေါ်ထားပေးမယ် guardiola အနေနဲ့ သူစိတ်ကြိုက် proper center back တယောက်ကိုလူချင်းတဲ့အခါ Atletico Madrid ရဲ့ Jose Gimenez ကိုတွားပြီးကံလန်းနေ။အဲ့ဒီအချိန်မှာပေါင်89တန်းထိကံလန်းခဲ့ပေမဲ့ပေးချလိုက်တယ်။ဒီချိန်ထဲမှာပဲ Napoli ရဲ့ Koulibaly ကိုလည်းသူတို့ဆက်သွွယ်မှုတွေပြုလုပ်တဲ့အချိန် Koulibaly ကလည်းအစောပိုင်း report တွေမှာတော့သဘောတူတယ်ပါညာဖြစ်ခဲ့ပေမဲ့ Napoli အသင်းပိုင်းရှင်နဲ့ Pep Guardiola ရဲ့ Manchester City ကြားမှာ ချိုဂျင်ယူရဲ့အပြောင်းအရွှေ့မှာပြဿနာတက်ခေဘူးတော့ဒီပြောင်းရွှေ့ကလည်းအေဂျင့်နေရှိနေတဲ့ကြားဝင်ဖြွှဲနှွှဲနေတာနဲ့သင်တလောက်ခီးမရောက်တဲ့အခြေ in ဂွာဒီယိုလာဘက်ကဆာဗီယာရဲ့နောက်ခံလူကွန်တီကိုပြန်ပြီးတော့သွားပြီး try တယ်ကွန်တီကလက်ရှိမှာတကယ် quality နောက်ခံလူတယောက်ဖြစ်ခဲ့တယ်လို့ယူရိုပါလိပြန်ပေါ်မှာလည်းခြေစွမ်းပြခဲ့သူပါသူတို့ဖဂွာဒီယိုလာတွက်အဲ့ဒီခံစစ်ဘုတ်ကိုသူတို့စောင့်ကြည့်နေရင်ကတကယ်တမ်းမှာသူတို့ယူရို65ဒံ plus အော်တာမန်တီအပါအဝင်ထဲပြီးကမ်းလန်းခဲ့ပြီမဲ့ဆာဗီယာကဒီထက်ပိုရချင်တဲ့ဇောကြောင့်မန်စီးတီး ကလာမှုကိုပယ်ချလိုက်တယ်။ဆိုတော့ Man City အနေနဲ့ Premier League ပွဲစဉ်တွေလဲစာနေတဲ့အချိန်ကစားမတွေကိုခက်သွက်ခေါ်ရတော့မယ့်အချိန်မှာသူတို့ရဲ့လူရည်တူတစ်ချောင်းလုံးဈေးကွက်မှာအကြီးကဲ Transfer Target တွေအားလုံးရဲ့အချိန်အများဆုံးတောင်းတသူက Messi ပဲ။ Messi ရဲ့အပြောင်းအရွှေ့ဖြစ်လာနိုင်ဖို့ညှော်လင့်ပြီးတော့ Messi ရဲ့အပြောင်းအရွှေ့ကိုအားဆိုင်ခေတဲ့ Man City တို့နောက်ပိုင်းမှာတော့ Transfer Window မှာတော်တော်လေးကို Recover လုပ်ခဲ့ရတာပါ။ဆိုတော့ Messi ရဲ့အပြောင်းအရွှေ့ပြတ်သွားခဲ့တဲ့အချိန်မှာ City ဘက်ကသူတို့ရဲ့အကြီးကဲလူကြီးနဲ့စင်မှုကိုတောင်းလျှောက်ကိုကြိုးစားနေခြင်း ဒါချီဗီယာရဲ့ခွန်တေကလည်းညင်လိုက်တဲ့အချိန်ဘေဗီကာရဲ့နောက်ခံလူရူဘီဒီအက်စ်ကိုသူတို့ဆက်သွယ်ရူဘီဒီအက်စ်ကတော့ very simple ပဲငါတို့သူ့ကိုစိတ်ဝင်စားတယ် ပြ premises, ောင်းရွှေ့ကြည့်ဘလောက်ဘလောက်နဲ့ကမ်းလန်းမယ်ဆိုတဲ့အကြောင်းတကယ်လို့ပြောင်းရွှေ့ကြည့်မှာအပေးမင်းတို့ဘက်ကကစားမရှာဘူးမရှိရင်ငါတို့ရဲ့ကစားမအော်တာမန်ဒီကိုပြောင်းရွှေ့ကြည့်တချို့နဲ့ထည့်ပေးမယ်လို့ပြောတဲ့အခါဘန်ဖီကာဘက်ကချက်ချင်းလက်ခံတယ်။ဒါကြောင့်လဲဆိုတော့ဘန်ဖီကာကလည်းထော်နာဟော့စပါရဲ့ယန်ဗတုန်ကန်ကိုလဲခေါ်ထားတဲ့အခါမှာသူတို့အနေနဲ့ခံစင်မှုတျောက်တော့ရှိနေပြီ။နောက်ဆုံးကျတော့အော်တာမန်ဒီကိုသူတို့25တန်းတတ်မှတ်ပြီးတော့ရူဗီဒီယက်ကို65တန်းနဲ့စုစုပေါင်း85တန်းတိုင်ကြီးရှိတဲ့တဘောတူညီမှုနဲ့လက်လွတ်လိုက်တယ်။ဒီညမှာရူဗီဒီယက်ရဲ့အပြောင်းအရွှေ့ကမန်ချက်စတာစီးတီးတွယ် ပြရကခွန်တီကညင်လိုက်တဲ့အတွက်ချက်ချင်းပဲသူတို့ respond လို့ပြီးခေါ်တဲ့အခါဘန်ဖီကာကစားမှဖြစ်နေတဲ့ဒူဗင်ဒီယက်စ်ကိုတိုင်ကစီတီကိုတိုင်ကတရားဝင်ကမ်းလန်းလာတဲ့အချိန်မှာသူအနေနဲ့ဘလို့မှညင်းပိုင်နိုင်စွဲမရှိခဲ့ပဲချက်ချင်းလက်ခံခဲ့တယ်လို့ဆိုပါတယ်။ဆိုတော့ဂွာဒီယိုလာလက်အောက်မှာသူတို့အနေနဲ့အများကြီးတိုးတက်သွားနိုင်တဲ့အချိန်နေအဓိကကမန်ချက်စတာစီတီကိုပျောင်းရွှေ့ခြင်းရဲ့အဓိကအချက်ကဂွာဒီယိုလာကြောင့်ဖြစ်တယ်လို့သူဆိုထားပါတယ်။ Premier League ပွဲစဉ်စကားကားပြီးတဲ့အချိန်မှာ မန်ဒီပါဝင်ပဲနောက်ခံလူကစားမတွေရဲ့အမှားတွေကိုတောက်လျှောက်တွေ့ခဲ့မှာသူ့အနေနဲ့ပဲနောက်ခံလူတစ်ယောက်ကိုလေလူ진နေမန်ဒီရဲ့နေရာမှာအစားထိုးနိုင်ပေတူဒါမှမဟုတ်ရှင်ဇင်ချန်ကိုရဲ့နေရာမှာအစားထိုးနိုင်ပေတူကိုလူ진နေဆိုတော့ဇင်ချန်ကိုကိုသူကဘာစီလိုနာကိုစပီးကမ်းလန်းနေမေဇူလိုင်ပါအာရာဘာကိုခေါ်ဖို့လို့ရနေမှာဆွင်းရွေဆွင်းနေနဲ့အပြောင်းအရွှေ့မှာတော်တော်လေးနောက်ကျသွားတဲ့ခါမှာစီဒီဘက်ကလက်ရှိဖြီးဆိုတဲ့အပြောင်းအရွှေ့ကိုပဲသူတို့ခြေနှက်လိုက်တယ်။ဒီနေရာမှာသူတို့အနေနဲ့အဲရစ်ဂါစီယာကိုကောင်းကောင်းထိန်းထားနိုင်တဲ့အတွက်ယာဒီကောင်မှသူဟာဆာဂျိုးတစ်ထုတ်ဆိုတော့မှမဟုတ်ပဲ ရိုက်မှာအတင်းကားထွက်ပေမဲ့ man city နဲ့ငွေမလိုတဲ့အသင်းဖြစ်တဲ့ကြောင်ဒီကစားမကိုဆက်ပြီးထိန်းထားတဲ့ဒါပြင်ဒါဘီဆေဘာကတော့အတင်းက70မိနစ်ပြည့်လို့သူထွက်ခွာသွားပြီးတော့클로ဒီယိုဘရာဘိုနဲ့အလွတ်ပြောင်းွှူးခြင်းနဲ့ထွက်သွားတယ်ဒီနေရာမှာ리라이ဆာနေကိုတော့ဘိုင်မြူနစ်ကိုရောက်တဲ့အခါမှာ city back ကအတိုင်းတာတစ်ခုစီခိုးတယ်ဆိုတော့လက်ရှိ city ရဲ့အသင်းအနေနဲ့ကစားပီးခဲ့တဲ့ခြေစွမ်းရကိုကြည်ရင် city မှာဘာတွေအားနည်းချက်ရှိလဲ clearly ဖြစ်နေတာက center back အားနည်းမှုတွေရှိတယ်루빈 TS နဲ့ אמ 리얼라포ရဲ့အတွဲဟာ တဖြည်းဖြည်းနဲ့ကောင်းသွားမှဖြစ်လို့ဒီနေရာဟာတို့အနေနဲ့အခြေအနေကောင်းနေပေမဲ့ဘယ်နောက်ခံလူမန်ဒီနဲ့ဇင်ချန်ကိုရဲ့နေရာကိုသူအနေနဲ့တဘိုးမကြဘူးဖြစ်နေတယ်။ဒါပေမဲ့ဂွာဒီယိုလာမှာရှိတာကသူအနေနဲ့ဂျောင်ကန်ဆယ်လိုကိုဘယ်နောက်ခံလူဖြစ်ကစားခိုင်းပြီးတော့ဒီနေရာမှာအစားထိုးနိုင်သလိုဒါပြင်နီတန်အခီကလည်းကစားနိုင်တဲ့အတွက်တို့အနေနဲ့အဲ့ဒီနေရာကိုတို့အနေနဲ့โอเคမန်ဒီလက်သုံးပဲအဆင်မပြေလို့ရှိရင်ခုနကကစားမလို့နေကစားမယ်ဆိုတဲ့ပုံစံမျိုးသူလောက်လိုက်တယ်။တို့တော့ဒါသူခန့်ချင်ပိုင်းကတော့သူโอเคတယ်။ကွင်းလယ်မှာတော့ဖနန်တီညိုရှိတယ်တစ်ဖက်ကရိုဒရီဂိုရှိ ဒီဒီဖိုဒါန်လဲအာကိုနေရတဲ့အယ်ခိုင်ဂွန်တန်လဲရှိတယ်ဆိုတဲ့အချိန်မှာဒါပေစေပါရေကွက်လကူတို့ဖြေဖို့မကြိုးစားတော့ဘူးအထူးသဖြင့်ဖိုဒါန်ကိုတို့နေရာပေးခြင်းတဲ့အချိန်တစ်ချိန်တည်းမှာပဲအယ်ခိုင်ဂွန်တန်ရှိတဲ့အချိန်မှာဘာနာဒိုစေပါကိုလေလိုအပ်ရင်အတွင်းကိုလဲတို့တုံးနိုင်ဖို့စဉ်းစားထားဖို့ရတယ်ဒီအတွက်ကြောင့်ဘာစီနားကိုတို့အဲရီဂါဆီယာကိုမယောင်းခဲ့တော့တခြားကစားသမားတွေကိုလဲစုစုစီစီနေသူဆက်ထားခဲ့တယ် နေ <biết mé Cal ais> <snacks Four> ာက်ဆုံးမှာတော့ခုသူတို့အားနေနေတာကတိုက်စစ်ပိုင်းဒီကကစီတီမှာတိုက်စစ်ပိုင်းကဘယ်လိုမှအားနေလို့မရှိပါဘူး။မန်ချက်စတာစီတီရဲ့ပြဿနာကဆာဂျီယိုအကွဲရိုကပုံမှန်တန်ရာရနေတဲ့အတွေ့အ ဒီညမှာအသာထိုးမဲ့သူကိုသူတို့မစင်စားဘူးဒီညမှာဂါဘရီရယ်ဂျေဆုရဲ့အချီနီကလည်းအခုတကယ်တမ်းကစားမယ့်နှစ်ယောက်လုံးဒဏ်ရရတဲ့အခါမှာသူတို့မှအထောင်တိုက်စင်မှုမရှိတော့ရိုင်းစာလင်ကိုအထောင်ကစားတယ်။ဒီညမှာတောင်မန်မာရီယယ်မာဒရစ်နဲ့ဖူဒန်မမလို့ရှိရင်ဖရန်တိုရက်စ်နဲ့ထွက်လာခဲ့ပေမဲ့မားရက်စ်ကလည်းပြီးခဲ့နှစ်ကခြေစွမ်းမျိုးမရဘူးလို့ဒီဘန်နာဒိုဆီလ်ဘာကလည်းဟိုးတနစ်ကျော်ကခြေစွမ်းမျိုးမရတဲ့အခါမန်ချက်စတာစီးတီးတောင်မန်ကအာကူမရာဖြစ်နေတယ်။ဒါဟာဒီလိုအချိန်မှာမန်ချက်စတာစီးတီးအနေနဲ့ Guardiola ကပွဲစဉ so <to> ်၃ပွဲကစားပြီးမှတပွဲတည်းရေးတပွဲနိုင်တပွဲရှုံးတွေးထားတဲ့မှတ်တမ်းကိုကြည့်ရင်ဒီနေ့ရတဲ့ Guardiola ရဲ့အသင်းကအများကြီးထပ်ပြီးတော့တို့အနေနဲ့သေချာစနစ်တကျတိဆောက်ရမယ်။ကစားမောက်တွေကိုထပ်ခေါ်လို့မရပါနဲ့။ခံစစ်ပိုင်းမှာလည်း John Stones ကအရန်ဖြစ်ရှိနေအောင်ပဲ။ Eric Garcia လည်းရှိတယ်ဆိုတော့ခံစစ်မှာတော့တို့အနေနဲ့အတိုင်းတာတစ်ခုထိကာပါလုံနိုင်ပါမယ်။ Guardiola ရဲ့အသင်းဟာပြီးခဲ့တဲ့2018-19တွင်းကအသင်းလိုမျိုးခြေစွမ်းမျိုးယိုပြောင်းနိုင်ပါမလား။ အဲဒီဘက်မှာအကွဲရောကိုတာ fit ဖြစ်အောင်ထားနိုင်မေပုံမှန် injury ကင်းကင်းနဲ့ဆက်ကစားနိုင်မယ်ဆိုတော့ Manchester City နေနဲ့ Tottenham Hotspur နဲ့ဒီဘက်ကဒီဘသူပဲကစားတာ포단မဲ့ကစားတာ Mars ပဲကစားတာတစ်ဖက်ကဒီ Fernand Torres ပဲကစားတာ Man City ပဲလုံးဝကို OK တယ်ဒါမဲ့ Man City မှာအဓိကကစားမအတိုက်ရှင်မှုတိုင်ရာသွားတဲ့အခြေ inho ခံစင်မှုတွေတိုင်ရတဲ့အခြေမှာ Man City အတွက်ပြဿနာဖြစ်နေတယ် Guardiola အနေနဲ့ပြီးခဲ့တဲ့က Manchester City ကဒီ Liverpool ကို18 match ကြီးကြာသွားတဲ့အမှတ်ကိုဘယ်လောက်ထိကြီးမြောက်နိုင်မလဲတို့နေနေတဲ့ဘာတွေစွန့်ဆောင်းနိုင်မလဲလက်ရှိနေထားရတော့၃ဘွယ်ကစားပြီးအခါမှာ Guardiola ရဲ့ခံစစ်ကြီးကိုကျွန်တော်လုံးဝသဘောမကျဘူး ကွင်းလယ်ပိုင်းမှာလည်းအားနည်းမှုတွေအများကြီးရှိတယ်။သူတို့တိတ်ပြီး position ကောင်းပါလေဆိုတဲ့အသိကို리 United ကဘောလုံးပိုင်ဆိုင်မှုအသားနဲ့ကစားနိုင်နေတယ်။파စီများများပေးနေတဲ့အကူခြင်းအပြင်파ก瓜ဒီ올라ရဲ့ထိကြည်တာကလိုပဲပြောမလားဘောလုံး position based ကစားတဲ့ကစားကွက်ဟာတစ်ခေတ်ကြာဆုံးသွားနိုင်တဲ့အနေအထားမျိုးလောက်မှာကျွန်တော်တို့တော့စဉ်းစားစရာဖြစ်လာတယ်။ဒါဖြစ်ဖြစ်ပါ瓜ဒီ올라ရဲ့အသိကတော့ high တန်တဲ့ဝယ်ယူမှုတွေ၊လိုအပ်တဲ့ဝယ်ယူမှုတွေသူတို့ target တွေဝေနိုင်ခဲ့ပေမဲ့ လူဝတ်ချက်တွေတော့ရှိနေသေးတယ်လီပါပူးကိုရောသူတို့ပြန်ပြီးတော့ချိန်၆နိုင်ပါ့မလားချန်ပီယံဆုကိုတကြောပြန်နိုင်မှာဆိုတော့စိတ်ဝင်စားစရာစောင့်ကြည့်ရမှာပါခါပี้ยသက်တွေကရောဘလူမြေပြင်ကြလေကွန်မတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါမန်ချက်စတာစီပี้ยသက်တွေရှိရင်လေဒါမှမဟုတ်ဂျာနီပี้ยသက်ရှိရင်စီတီနဲ့ပတ်သက်တာတွေကိုဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီဒီနှစ်စီဇင်ကိုဒီမှာပဲဆုံးသတ်ပြစေအားလုံးကိုချီးကျူးနေတယ်နော်